อารมณ์มันมิงลาบาอยู่เกมแมชตี้เฟซบุ๊กนี่ยูทูบชาแนลนี่โจซูบาร์เนี่ยถ้าแชมป์เปี้ยได้ที่อารมณ์มันมิงลาบาถ้าจุลโลอพยองช่วยได้จองสไตล์เปียวในยิงขาอะคูลโลเซมาจูบันเดสอติงขาคูลีบาลีกูมายาได้ตัวซาทูเมนอกขันลุเตียกูชาพุ่นนี่เดเดี๋ยวเราบาลีสรุปจูบันเดสก็เลยตัวเนี่ยนอกขันลุดิลิกูบายังกูยาวชาบุตรโรลีนิสลาบิดิลิกูบายมิวนี่ติงขาอยู่รุ่นครั้งสั่งงานแต่เพลสอพูซูจิงวีบายเนี่ยการันเนี่ยขาถ้ามาจามิเชนุมาเ
Luco, Payan, Piantua, Cajin, Coolie Balina, Asato, the Juventus now can lose. Da Juventus down, she do the Gatao Shao Chigate. Da be medley. The I Pian Shima, Coolie Bali, Ha Chesigo, Richie, Dwari, Dwat, Juventus got now can lose the Shan is a pity. I chain my Coolie Bali, Umayade chain. Throw sevens are they now can look up. Arsenal tinye nasa lini we shide Brazil now can look Gabriel be pibare. At that nasa lini be shide bigere yati ma poche so tinye in lazo Arsenal go yaw lada na yati cho shibi. So tege go aku yar exama tiyao pibi do atin to a ye pare now can look tiyao pilabi. So atita go die pen wine to go aku ni yare che ma Gabriel go Juventus ka asato kasadma api lojine. So Gabriel go lojine ka Juventus ke lashi chine ka ပေါင်90တန်းလောက်နဲ့ကန်လာနိုင်ပွဲရှိတယ်ဆိုတဲ့တချို့ရပိုတွေရှိတယ်လာကစတာဒဲလိုစပေါ်မှာရောတူတူစပေါ်ဆိုတဲ့ဒီအီတလီချန်နယ်တွေမှာတချောင်းတခါဒေးလီအက်စ်ပရက်နဲ့ဒေးလီမဲရာသတင်းတွေရဲ့ပေါ်ပြချက်အရာဂျူဗန်တက်စ်ကအာစနယ်နောက်ခံလူကိုလိုချင်တဲ့ကူလီပါလီမရတဲ့အတွက်အစားထိုးချင်တဲ့အချိန်မှာပြောင်းရွှေ့ချီကိုအပြေအဝပေးချီဖို့ထက် ကစားမအလိုက်ပေးကန်လန်သွားဖို့ရှိတယ်ဆိုတဲ့သတင်းတွေရှိတယ်အထူးသဖြင့်ဂျူဗန်တက်စ်ကလည်းတည်တယ်အာစနယ်ကကွင်းလေကစားမတွေကိုလိုအပ်နေတဲ့အတွက်သူတို့ရဲ့ကွင်းလေကစားမနှစ်ယောက်ထဲကတစ်ယောက်နဲ့အလိုက်ပေးချင်တယ်အဲ့ဒါကတော့သူတို့ရဲ့ကွင်းလေကစားမအာထရိုမဲလိုနဲ့နောက်တစ်ယောက်ကတော့အက်ဒရီယန်ရော်ဘီယိုဆိုနှစ်ယောက်ဖြစ်တယ်ဒါ24နှစ်သားဘရာဇီးနောက်ခံလူအတွက်ဂျူဗန်တက်စ်က
တိကျော်ပဲကျန်တော့တယ်အဲ့ဒီအတွက်ကြောင့်သူကိုဂျူဗန်တက်စ်က25သန်းအောက်25သန်းနဲ့တန်25သန်းကြားနေစိတ်ဝင်စားတယ်ယူကာဆေကသူ့ကိုတော်တော်လေးလူချင်တယ်ဂျူဗန်တက်စ်ကတော့တန်20နဲ့25သန်းကြားလောက်တာဂက်ထားတာတွေအတွက်Adrian Rabiot plus ပြောင်းရွှေ့ချေတန်း20နဲ့အစိတ်ကြားကာလမူကတစ်ခုနောက်တစ်ခုကတော့အာထိုမဲလိုကိုရောင်းထုတ်ပြီးတော့အာထိုမဲလိုကိုကန်လန်းနေဒီအာထိုကိုကြတော့ဂျူဗန်တက်စ်ကရောင်းချင်တယ်ဘာကြောင့်လဲဆိုတော့လစာလည်းများတယ်ဂျူဗန်တက်စ်ကဘာဆိုနာကခေါ်ကလေးကဖျားနစ်ကိုသူရောကအလုံးမဖြစ်ခဲ့ဘူးဆိုတော့နီးပြကိုယ်တိုင်ကအပြောင်းလဲတွေလုပ်ချက်ချင်းမှာဘရာဇီးကွန်းလည်းကစားမကိုထုတ်ချင်တယ်အာဆနယ်ကအဲ့ကစားမနှစ်ယောက်လုံးနဲ့တရေထွက်တယ်ဒါပေမဲ့တကယ်တမ်းခေါ်ဖို့ကြိုးပမ်းခဲ့တာကအာထိုကိုဘောလုံးကင်ထားနိုင်တဲ့ကွန်းလည်းကစားမဖြစ်တဲ့အတွက်သဘောကျတယ်ဘရာဇီးကစားမကတကယ်ကိုအရေးသွေးရှိသူဖြစ်တယ်နောက်တစ်ခုကကွန်းနဲ့မှာလည်းအသင်းမှာဘရာဇီးကစားမတွေများပြတဲ့အချက်ကြောင့်အာထိုကိုအာဆနယ်ကလိုချင်တဲ့ပူချီနေမျိုးရှိတယ်ဒီအာထိုမဲလိုရဲ့အပြောင်းရွှေ့မှာဂျူဗန်တက်စ်ကပြောင်းရွှေ့ချီတန်း20လောက်ပဲထပ်သုံးပြီးတော့ Gabriel ကိုလိုချင်တယ်ဆိုတော့ Arthur Plus တန်း20ဒါမှမဟုတ်ရှင် Adrian Rabiot Plus တန်း20အစိတ်ပဝင်းချင်တယ် Arsenal နောက်ခံလူ Gabriel ကိုလိုချင်တယ်ဆိုတော့ဒီနေရာမှာ Daily Telegraph မှာဖော်ပြတဲ့သတင်းတစ်ပုဒ်ပေါ့ Arsenal ဟာ Gabriel ကိုတတ်တန်းထပ်တိုးပြီးကာလရှည်ကြာစက်ထိန်ထားဖို့ကြိုးပမ်းမယ်ကစားမကိုယ်တိုင်ကလေမြောက်လန်တန်ကလပ်မှာပျော်ရွှင်နေတာသိပေမဲ့လေJuventus ကတကယ်ကမ်းလှမ်းလာခဲ့မယ်ခေါ်ယူဖို့ကြိုးပမ်းတဲ့အခါသူပြောင်းဖို့ဆန္ဒရှိတယ်ဆိုပြီးတော့ Telegraph ကသုံးသပ်ထားတယ်ဆိုတော့ဘလောက်မှန်တယ်မမှန်ဘူးဆိုတော့ Telegraph ဖော်ပြထားတဲ့အတွက်ကြောင့် Arsenal အသင်းကဒီကိစ္စမှာတေချာ serious ထားပြီးစဉ်းစားသွားဖို့ရှိတယ် Gabriel ဟာ Arsenal အသင်းဘက်ကတကယ်လို့များ Arthur Melo ရော Adrian Rabiot ကိုမယူဘဲငွေသားနဲ့ရောင်းချမယ်ဆိုရင်50တန်းအာဆနယ်က Gabriel ကိုခေါ်တော့ကပေါင်35တန်းနဲ့ပြီးခဲ့တဲ့နှစ်နှစ်တုန်းကလီယောကနေခေါ်ထားတာဆိုတော့လက်ရှိမှာအာဆနယ်သင်းက William Saliba ကိုပြန်ခေါ်ထားပြီး Van White ရှိတယ် Rob Holding ရှိတဲ့အတွက်ကြောင့် Gabriel ဟာတကယ်လို့သူ့ဘက်ကရောင်းချင်ရောင်းလို့ရတယ်ဆိုပေမဲ့ခံစစ်နှစ်ယောက်ထင်းတဲ့တော့သူထားချင်မှာထားမှာဒါပေမဲ့လက်ရှိချိန်နေရ Serie ကထိတ်သီးကလပ် Juventus က Adrian Rabiot Plus ပြောင်းရွှေ့ချေနောက် Arthur Melo Press ပြောင်းရွှေ့ချေတခုခုနဲ့ကမ်းလှမ်းထားတဲ့အတွက် Arsenal သင်းကရော Gabriel ကိုဆုံးရှုံးခံပါမလား William Saliba ခေါ်ထားပြီမယ်လဲပြန်ရောက်နေပြီမယ်လဲ Arsenal ကရော Van White နဲ့သူ့တွဲကိုဖျက်ပါမလားလက်ရှိချိန်နေရတော့ Juventus က Koulibaly မရတဲ့အတွက်ဒါ Gabriel ကို target ထားခေါ်ယူဖို့
ကျိုးပါလာပြီးတော့မြောက်လန်ဒန်ကလပ်ကဘယ်လို respond လုပ်မလဲစောင့်ကြည့်ရမှာပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်